မင်္ဂလာပါကျွန်တော်ဒီနေ့ကောက်တေးသုံးမျိုးလုပ်ကြည့်ပါမယ်အဲ့ဒါကတော့မာဂရီတာပေါ့နော်ဘလူးမာဂရီတာဘလူးကာမီကာဇီနဲ့စိုက်ကာအဲ့သူတို့ကကောက်တေးထရီးစ်တွေပါသူ variation ပေါ့နော်မာဂရီတာစိုက်တာမာဂရီတာရောမာဂရီတာပေါ့နော်မာဂရီတာကောက်တေးကတကီလာထရပစက်စ်သုံးဟုတ်ကွန်ထရိုဘလူးဂရာဆာနော်ဒီစွင်းဆာဝါအပရမကဝါစီပြီမှာအမေရိကန်စစ်တပ်ကပဲရစ်မြို့မှာတက်ဆွဲနေတယ်အဲ့ချိန်မှာအမေရိကန်စစ်ဗိုလ်ချုပ်ကသူမြို့ညဘက်မြို့ထဲရှောက်လေခြင်းလို့ကားတောင်းပါတယ်ခလာနေပြီးတော့ကားတွေမလုံလောက်တဲ့အတွက်သူ့ကိုစီးကျင်တော့ဆိုင်ကားရှိရဲဆိုပြီးတော့ဒီဘေးရဲပေါ့နော်ဆိုင်ကယ်နဲ့ဘေးနောက်မှာလူတယောက်လိုက်ချီလို့ရတယ်ဘေးရဲကိုဒီဝါဆိုတော့သူတစ်ဖက်ကိုလိုက်မောင်းခိုင်းပြီးတော့သူဘားသွားထိုင်တယ်ပေါ့နော်အဲ့လိုဘားမှာထိုင်နေရင်လည်းသူကဒီမာဂရီတာကိုသူကတကီလာနဲ့မတော့ချင်ဘူးဘရန်ဒီနဲ့တော့ချင်တယ်ကွန်ဂျင်နဲ့တောက်ချင်တယ်ပေါ့နော်အဖျော်ဝေးပါသူဘာနနာဖျော်ပြလိုက်တယ်အဲ့ဒါသူတောက်တယ်ဆာမရင်းပေါ့နော်တကီလာမဟုတ်တဲ့ခါကျတော့အဲ့ဒါကိုသူတောက်ပြီးပြန်သွားတော့ဘီနာထိုင်ရဲ့လူကလည်းအဲ့ဒီ drink တောက်ချင်တယ်ပေါ့နော်ဘာလဲမသိဘူးဆိုတော့လုတ်ပြလိုက်တော့တောက်လို့ကောင်းတော့ကြိုက်တဲ့ခါကျတော့အဲ့ဒါနာမည်ပါလဲဆိုတော့မသိဘူးဟိုကောက်ဆိုင်ကားဆရာပေါ့ဆိုင်ကားဆရာပေါ့နော်မန်ယူပေါ့မန်ယူလာတောက်သွားတာပေါ့လေအဲ့တော့ဟိုအဲ့ကောက်လေးကိုမန်ယူကောက်လေးဆိုင်ကားကောက်လေးဆိုပြီးတော့ပဲခေါ်ပါလေပြီးတော့ဒီ blue kamikaze ကတော့ kamikaze ကတော့တကီလာနေရာမှာ vodka ကိုထည့်လိုက်တာပါကျွန်တော်ကတော့အယောင်လေးလှအောင်လို့မြန် blue cup blue gra ဆောင်နဲ့ထုံးပါတယ် blue kamikaze blue margarita saika ကတော့ control နဲ့ပေါ့နော်ဒီကျွန်တော်ပြောပါမယ်ရင်းဆုံးကျွန်တော်ခွက်တီချိပါမယ် yeah ဒီနော်ပါ Margarita ပါ Luca Migasi